ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ပြည်ရဲ့နောက်မှာတိုက်ပွဲတွေကိုစလာလာတာမစမ်းပါဘူး။ရင်းချစ်မှုတွေ၊သိစက်မှုတွေကအဆုံးရှိရတဲ့တိုက်ပွဲကိုအစဉ်သဖြင့်ဆက်ရည်လေး။ဒီနေ့လည်းတိုက်ခိုက်ရအောင်မယ်။နိုင်မြန်မဲ့တည်ပြီးသားတိုက်ပွဲတွေဆိုပေမဲ့မတက်နိုင်ဘူးလေ။ဝင်နှမ်းတိုက်တယ်ကကို့အတွက်ပဲဆိုတော့ Void. Alibaba, everyone can be a kid.